အောင်ဆန်းစုကြည်သို့မဟုတ်သူသူ့ကိုအမျိုးမျိုးတင်စားကြတယ်သူ့ကိုချစ်သူရှိတယ်မုန်းသူရှိတယ်ဘာဖြစ်ဖြစ်ချစ်ချင်းမုန်းခြင်းတွေနဲ့ကင်းအောင်သူနေထိုင်တယ်သူကတခြားသူမဟုတ် Iron Lady တန်မဏိမိန်းမသူ့ကိုဘယ်အရာတွေကယိုင်နေအောင်လုပ်နိုင်ပါလဲသူကိုယ်တိုင်ဖြစ်ခြင်းခဲ့တဲ့ကိုခြင်းတရားတသနာတွေဟာဒူးလိုက်ဒဲလိုက်ရှိနေပြီသူဟာရိုးရှင်းစွာနေထိုင်တယ်ရိုးသားစွာပြုမှုတယ်သူ့မှာသူ့အဖေလိုညှို့တက်ရှိတယ်သူအခုလိုနိုင်ငံရေးဇက်ခုံပေါ်ကိုအလွယ်တကူရောက်လာခဲ့တာမဟုတ်ဘူးသူ့ဖြတ်သန်းမှုကကျန်တယ်သူ့ဖြတ်သန်းမှုကရှိလျားတယ်သူ့လိုဘသူတောင့်ခံနိုင်ပါလဲတိုင်းပြည်နဲ့လူမျိုးအတွက်သူ့ခင်မုန်းကိုပစ်ခဲ့တယ်သူ့သားတွေကိုပစ်ခဲ့တယ်သူ့အတ္တကိုပစ်ခဲ့တယ်ကံအကြောင်းတိုက်ဆိုင်လို့နိုင်ငံရေးအဝန်ဝိုင်းထဲရောက်ခဲ့တယ်ဒါပေမဲ့သူ့မှာကမျိုးစေ့ရှိထားပြီးသားရှိမထားတဲ့အကြောင်းတရားကိုရေလောင်းပေါင်းတင်ပေးလို့မရဘူးဘလို့လှုပ်လှုပ်ဖြစ်မြောက်လာမှာမဟုတ်ဘူးဒါပေမဲ့သူကမျိုးစေ့ကောင်ရှိတယ်တိုင်းပြည်ကနိုင်ငံရေးသမားကြီးတွေကမျိုးဆက်အစ်ကိုတင်တယ်သူချက်ချင်းရှေ့ရောက်မလာခဲ့ဘူးသူ့ကိုတားဆီးသူတွေရှိတယ်သူ့မှာအဟံသားတွေရှိတယ်။သူ့ရှိသွားတွေကိုကြည့်တယ်။သူကသင်္ကန်းသာယူတယ်။သူနေရမယ့်နေရာကိုသူသိတယ်။သူရှေ့တန်းမှာမနေခဲ့ပါဘူး။အစကခက်ရှူရှူပါပဲ။သို့ပေမဲ့သူ့အစွမ်းစားကသူ့ကိုပြောင်ရောင်လာစေတယ်။သူကတောင့်မိမိခဲ့တရေရေ။သူကအဟောပြောကောင်းတဲ့မြမပြည်သူတွေရဲ့နားနဲ့ကြိုက်အောင်သူဟောတတ်ပြောတတ်တယ်။သူကိုယ်တိုင်ကအနောက်တိုင်းပညာတတ်တယောက်။သို့ပေမဲ့သူကကိန်းကြီးကန်းချီမဟုတ်ဘူး။လူတို့ကသူ့အပြုံးမှာပျော်ဝင်သွားတယ်သူ့အပြုံးတွေကချိုတယ်ရိုးသားချင်းကလာလို့ဖြစ်မယ်တော်လန်ရေးကိုဥဆောင်တဲ့စကလုံးတွေကိုသူသိမ့်နဲ့တန်းနဲ့ချီပြောခဲ့ပြီဖူပြီးပြီသူ့ရဲ့အာထုံမှုကပါမှန်မဟုတ်ဘူးဒီမိုကရေစီရဲ့အနက်ကိုကောင်းကောင်းသဘောမပေါက်ပေမဲ့ဒီမိုကရေစီဆိုတာကူညီရခဲ့စရာဆိုတာပြည်သူကနားလဲတယ်ဒါကြောင့်ဒီမိုကရေစီဆိုတာပြည်သူကအော်ဟစ်တောင်းဆိုတယ်သူဟာဒီမိုကရေစီရဲ့သင်္ကေတဖြစ်လာတယ်စစ်အာဏာရှင်ကိုဖြိုဖျက်မဲ့အချက်ပြမီဖြစ်လာတယ်။သူ့နဘေးမှာနိုင်ငံရေးသမားဟောင်းကြီးတွေရှိတယ်။သူကနီးမီတယ်၊ကလန်ကဆန်မလုပ်ဘူး၊ငါတကောမကောဘူး၊တိုင်းပြည်ရဲ့အခြေအနေကိုမြင်အောင်ကြည့်တယ်။တော်လန်ရေးဆိုတာသွေးထွက်ဖို့မသင့်ဘူးလို့သူနားလဲတယ်။ငြိမ်းချမ်းရေးနီးကသူ့ရဲ့နိုင်ငံရေးနီးဖြစ်လာတယ်။ငြိမ်းချမ်းရေးနီးနဲ့တိုက်ပွဲဝင်သူကိုလက်နက်နီးကမနိုင်ခဲ့ဘူး။သူ့ရဲ့နီးနာဟာနှလုံးသားထဲကလာတယ်၊မြစ်တာတရားကလာတယ်လက်ရဲစရဲနဲ့လက်နဲ့ကင်သူတွေကလက်ရဲစရဲနဲ့လက်နဲ့ကင်သူတွေကိုသူကစကလုံးတွေနဲ့ဖယ်ထုတ်ပစ်တယ်။စကလုံးတွေမှာစွမ်းအားတွေရှိတယ်။သူ့ကိုမလိုသူတွေကဆွဆွဲမှုတွေလုပ်တယ်။မိမလိုမိမရပေးစားတဲ့စကလုံးတွေနဲ့တိုက်ခိုက်တယ်။သူကတော့အပြုံမပြက်။သူလျှောက်တဲ့လမ်းကိုတက်တက်မမတ်လျှောက်ဆဲလျှောက်မြင်းသူ့မှာစွမ်းအားရှိတယ်။သူ့စွမ်းအားကကိုရင်းကလာတယ်။ပြင်ပအရာတွေကိုအားကိုးဟန်မတူဘူး။ယုံစားလို့မရမှလည်းနားလည်ထားပုံရတယ်နိုင်ငံရေးဆိုတာလူတွေနဲ့ကစားရတာသူကတခါတည်းကနယ်ရုပ်ဖြစ်လို့တို့ပေမဲ့သူကကြာရှုံးမသွားဘူးသူ့မှာနိုင်ငံရေးပြည်ရဲ့ကောင်းကောင်းရှိတယ်သူကိုယ်တိုင်းကတိမ်မွေ့တယ်သူ့မျက်လုံးတွေကစူးရှလွန်းတယ်ဘသူအကြည့်ခံနိုင်မှာလဲရိုးသားမှုမရှိတဲ့သူတွေသူ့နဲ့မျက်နှာချင်းဆိုင်ရဲသလားတော်တော်များများကတော့မလုံးမလဲဖြစ်မယ်နဲ့တူတယ်သူ့ကိုတည်ခြင်းရင်သူ့စကလုံးတွေကိုနားထောင်ကြည့်တဲ့သူ့လုပ်ရက်တွေဟာအခုထက်ထိခိုင်ခိုင်ကြီးကြီးရှိနေစေရေရှည်ဖြောင့်မတ်မှုကိုတော်ယုံလူလုံနိုင်ခဲ့သလားဘာကူမှမငဲကွက်ပဲယုံကြည်ချက်ကိုမြဲမြဲဂိုင်နိုင်သလားသူကတော့လုံနိုင်ခဲ့တယ်အခုသူကနိုင်ငံထိပ်ပိုင်းခေါင်းဆောင်တယောက်သူ့ကိုပုံကိုရေးကိုကွယ်သူတွေရှိပါလိမ့်မယ်ဒါပေမဲ့သူကနတ်ဖျားမဟုတ်ဘူးသူကလူတွေကလူဒါပေမဲ့သူတကာနဲ့မတူတဲ့လူသူ့ကိုဘယ်အရာတွေကထူးခြားခြားနာစေခဲ့စေတာလဲကိုကျင်တရားနဲ့ဉာဏ်ပညာကဖြစ်ပါလိမ့်မယ်ကိုကျင်တရားမှာဆန်ထားရတဲ့ပုဂ္ဂိုလ်အာရှမှာမိမသားတွေကအရေးပါတဲ့နေရာတွေမှာအရာရောက်လို့မရှိဘူးသို့ပေမဲ့သူကတော့အရေးလဲပါတယ်အရာလဲရောက်တယ်ဖြစ်မှာပေါ့သူကတန်ဖိုးနဲ့လူကိုသူဟာလူသားဆန်ဆန်မိသားစုဘဝမှာနေထိုင်ခဲ့ပါတယ်သူဟာအိမ်တောင်ဖြူခဲ့တယ်သူဟာသားတွေကိုမွေးဖွားခဲ့တယ်သူကိုယ်တိုင်ဗုဒ္ဓအစိုးမကိုနှလုံးသားထဲမှာတည်ထားတယ်။မိခင်ကိုပြုစုဆောင်ရှောက်တယ်။မိခင်နာမကျန်းဖြစ်လို့မြန်မာပြည်ကိုပြန်ရောက်တဲ့အခါတိုင်းပြည်ကသူ့ပခုံးပေါ်တာဝန်တဘိုးတက်ပေးလိုက်ကြတယ်။သူစဉ်းစားတယ်။တိုင်းပြည်အတွက်မို့သူမငင်းဘူး။ငင်းလို့လည်းမဖြစ်ဘူး။သူဟာသမိုင်းလိုအပ်ချက်အတွက်ပေါ်ပေါက်လာရတာ။တိုင်းပြည်ကသူ့ကိုလိုအပ်နေတယ်။
ဒီအချိန်မှာသူ့ကိုတိုင်းပြည်ကလိုအပ်နေတယ်အလိုရှိနေတယ်စွန့်လွတ်အနေနာခံမှုတွေကဘယ်ကလာတယ်လဲစိတ်သက်ခွန်အားကြီးမြင့်သူတွေစီကလာပါတယ်မြန်မာပြည်ကသူ့ကိုရလို့ကံကောင်းတယ်တော်လိုင်းရေးကာလမှာသူဟာဗဟိုချက်ဖြစ်ခဲ့တယ်သူဟာတော်လိုင်းရေးအတွက်မီးပြတိုက်ဖြစ်ခဲ့တယ်သူ့ရဲ့တင်ကြတာကိုကြည်ပြီးလှုပ်ရှားရတယ်လှုပ်ရှားမှုတွေဟန်ချက်ညီဖြစ်ဖို့သူနဲ့ချိတ်ဆက်ရတယ်သူကအေးလူလူအချင်းခံရသူမဟုတ်ဘူးသူမှာစိတ်စောပြင်းပြင်းပြပြရှိနေတယ်။တိုင်းပြည်ကလူတွေခံစားရတာဟာသူခံစားရတာပဲ။သူ့ရင်ထဲမှာမချစ်တင်ခဲ့ဖြစ်နေခဲ့တယ်။သူဟာနေအိမ်အခြေချုပ်ကျနေပေမဲ့တိုင်းပြည်တွင်မှာဖြစ်ပျက်နေတာတွေကသူ့နားထဲမှာအဆင်မပြေကြားနေရတယ်။ကြားရတိုင်းသူခံစားနေရတယ်။သူတို့အစားသူကိုယ်တိုင်ခံစားလိုက်ခြင်းပါရဲ့လို့ဆူတောင်းခဲ့မိမှာ။အချင်းအချက်တွေနဲ့နှစ်ပါးသွားခဲ့တာကြာပြီ။အခုဆိုတော်လိုင်းရေးကတပိုင်းတစအောင်မြင်လို့။ဒါပေမဲ့နိုင်ငံရေးဟာရေးရှိတိုင်းပြည်ကလူတွေကသူ့အပေါ်မိခိုကြတယ်ဒါကမကောင်းသူ့အသက်80ကျော်ပြီသူကိုယ်တိုင်အိုမင်းနေခဲ့ပြီဒါပေမဲ့အခုထိဇွဲတန်တန်နဲ့ရှောက်တုံးသူ့မှာအချိန်များများဆက်သားမကြံဘူးရွေးကောက်ပွဲမှာသူနိုင်တယ်လို့တော့ပြောတယ်ဒါပေမဲ့သူကတော့ဟိုးအရင်ကတည်းကအောင်နိုင်ခဲ့ပြီသူသူကိုသူ့ကိုယ်သူသူအောင်မြင်ခဲ့ပြီသူအောင်နိုင်ခဲ့ပြီသူစန့်ကျင်ဘက်လူတစုရဲ့စိတ်တွေကိုလွှမ်းမိုးအနိုင်ယူပြီးခဲ့ပြီသူတိုင်းပြည်အုပ်ချုပ်ရတာမလွယ်ပါသူ့အဖို့မလွယ်ပါဒါကို तू သိတယ်သူ့နဘေးမှာကပြက်ရမြက်ကပြက်ရဖြက်လုံးမဲ့သူတွေအများကြီးရှိတယ် तू ယုံကြည်ရတဲ့သူနဲနေတယ်ဒါပေမဲ့မျောလင့်တယ်လုံရက်တွေဟာအဟောတိကံဖြစ်မှာမဟုတ်ဘူးလို့တောင်ကြီးကိုလုံရက်တွေနဲ့ရွှေ့ပစ်လို့ရတယ်လေတွေနဲ့ရွှေ့လို့မရဘူးပုပ်ကွေတိုက်ခတ်မှုတွေဟာမယုံနိုင်စရာပဲမြမပြီကမြမပြီဟာဗုဒ္ဓအစုံမနဲ့ကြီးပင်းခဲ့တဲ့နိုင်ငံတဲ့ဒါကိုဗုဒ္ဓဘာသာကိုးကွယ်သူဆိုသူတွေကကိုယ်တိုင်ညှစ်ထေးမှုတွေကိုပြုနေတယ်။ဒါပေမဲ့ तू မမှုဘူး။ तू လှုပ်ရှားရှိတာကိုခိုင်ခိုင်မာမာလုပ်နေရမှာပဲ။1988ခုနှစ်ကနေအခုချိန်ထိသူ့ရဲ့နိုင်ငံရေးအဖြစ်မှုတွေနိုင်ငံရေးနီးနာတွေကိုကြည့်လိုက်ပါ။သူ့မှာနိုင်ငံရေးနီးအရာလွဲခဲ့မှားခဲ့တာရှိကောင်းရှိမယ်။ဒါပေမဲ့အခုချိန်ထိမလွဲမမှားပဲရှိနေခဲ့တဲ့အရာတော့ရှိနေတယ်။ကိုကျင်တရားကိုကျင်တရားကိုကျင်တရားမှာ तू အခုထိမမှားခဲ့ဘူးဘူး။နောင်လဲမှားမှာမဟုတ်ဘူး။သူကကောင်းသူတတ်တတ်မမဟုတ်ဘူးတော်သူလည်းဟုတ်တယ်ထူးချွန်သူလည်းဟုတ်တယ်စွန့်လွတ်အနစ်နာခံသူလည်းဟုတ်တယ်အရေးထူးခံနိုင်ရည်စွမ်းပြင်းထန်သူလည်းဖြစ်တယ်သူ့ရဲ့စကလုံးတွေဟာထိရောက်စေပြတ်သားစေနိုင်ငံတကာကို तू ခြေဆန့်တယ်သူ့ကိုကြိုးဆိုသူတွေအများများပဲဒါပေမဲ့ तू မြောက်မသွားဘူး तू ကအမြဲတည်တည်ငြိမ်ငြိမ်သူ့ကိုစုတစိတ်တွေပေးတယ် तू ဝမ်းသာဂုဏ်ယူကြောင်းကြွားလုံးထုတ်မနေဘူးသူစီကစုတစိတ်တွေကိုပြန်သိမ်းတယ်သူကမမှုဘူးသူကတောင်းပြီးရလာတာမဟုတ်ဘူးသူကတောင်းယူသူမဟုတ်ဘူးဘယ်တော့ကမှလည်းမတောင်းခဲ့ဘူးသူမတောင်းမဲ့လူတို့ကပေးခဲ့တာရှိတယ်ယုံကြည်မှုယုံကြည်မှုအခုချိန်ဒီပြည်သူလူထုရဲ့ယုံကြည်မှုကိုသူရယူပိုင်ဆိုင်စေတေဆုံးပြီးနောက်ပိုင်းမှာလည်းယုံကြည်ကိုးစားမှုကိုရနိုင်အောင်ပါပဲသူဟာပြည်သူရဲ့ယုံကြည်မှုကိုတန်ဖိုးထားတယ်သူ့ကိုယုံကြည်ပါလို့တခွန်းမှမပြောခဲ့ဘူးသူဟာယုံကြည်စေတဲ့လောက်ရက်တွေနဲ့သာတတ်တည်ပြခဲ့တယ်မြန်မာပြည်မှာသူ့လိုလူမရှိနိုင်တော့ဘူးသူကသမိုင်းဆင်လာကြီးမားတဲ့အတိုင်ဝန်းကနေဆင်းသက်လာသူသူကသမိုင်းဝင်သူသူကစွန့်လွတ်နေတာခံသူသူကအမြဲပန်းပန်နေသူသူကတိုင်းပြည်အတွက်အရာအလုံးကိုစွန့်ရဲသူသူကအရေးထူသူသူကစိတ်သက်စွမ်းအားပြင်းပြထက်သန်သူသူကမိမသားသူကတမ္မနိကြိုးမြင်သူကကိုကျင်တရားမှာမြဲမြံခိုင်မာသူသူကနိုင်ငံရေးအမြော်မြင်ရှိသူသူကဩဇာတိတ်ကမကြီးမားသူသူကထူးချွန်ထက်မြတ်သူသူကဒီမိုကရေစီရဲ့တင်ကြတာသူကငြိမ်းချမ်းရေးရဲ့အမတ်တေသူကမြန်မာပြည်ရဲ့ရှားပါမျိုးစိတ်သူကပြည်သူလူထုရဲ့အချစ်တော်ခံသူကပြည်သူလူထုရဲ့အယုံကြည်ခံသူကနိုင်ငံတော်ရဲ့အတိုင်ပင်ခံမင်းသိ17ရက်အောက်တိုဘာ2018